Tanoga, Lathamasa, Ero, Napoga, and Dadizo, Tanola Dili. Diroga, Kuro Soroga, Shaisobe, Yegli, Ditakon in Yama, Ditakon in Alumiroi, Loshonibo, Yontonelli, Kratan Yama, Lolubu Loleti, Sondam Brihai. Rankari, Manelo got General Rang of Power Lahadi Yama, Puza down at Dui, Proibo, Tugaroka, Yama Lalubi, Zabanya Bensoma. Tu Brosso Gadoka, Tugu Pedra Pila. Along a breezy season before bar. Young Kali, Danny Tonsogo, Recom and come a boy, they saw was only. My main thing, Rang only say, I'm lying. Yoninga, Shion, the account she wet, a tie wheel, a jobo Asian, sounding a young son at the Monga Pomalabia. ကျွန်တော်ညီရောင်းတော့မဟုတ်ညီကိုပိုင်ငယ်ဆိုပေါ့ဆိုအခုရန်ကုန်မှာရောက်သူကရောင်းသူကနိုင်ငံခေါက်လော်ဘရီရဲ့အလုပ်လုပ်ဖို့စဉ်းစားနေရလေကျွန်တော်ညီတို့ကျွန်တော်ပဲမဖိုက်စီရနောက်မှကျွန်တော်တည်ရအခုတော့ကအမ်အာစီလို့ခေါ်ရပြီပရီပလန်လို့သားများထောက်ပံ့ကူညီရေးဘူထဏာတို့အလုပ်ကိုင်းတဲ့အလုပ်သမားဟာဘူရုံတိဆိုဆိုရှိနေပြေနိုတီအွန်တဲ့အမြတ်မှာလေရှေ့လို့ပြောရ နိုင်ငံခါကိုကျွန်တော်လောက်ဖို့ကိုးစားခရတဲ့ကငေးလေးငေးတိတွေတုံးလေးပါဇာလုံးရဖို့ဇာကံရဖို့ဆိုဆိုဘူးတူတာရှိမှဆုံးဖက်ချက်ကိုအမြင်ချလိုရဖို့ကျွန်တော်အတော့ကင်ဒရော့ကားတော့ကြီးဇာပိုင်လာမယ်မသိရရေအခုလောလောဆီတော့ကျွန်တော်ပိုင်လူမျိုးတိကိုအကန့်ငယ်ရှိတိဖိုက်ပဲပြီးရှင်ရေငါပရော့ပိုင်လို့ငါလုတ်ပိုင်မလို့ကိုဆိုဆိုမျိုးပါ